ဲမင်္ဂလာပါเนาะဒုတိယပွဲပြန်လဲစတင်ပါတော့မယ်အားလုံးပဲပြေလို့ရှယ်လေးလို့ပြောပြရအောင်เนาะကျောင်းစရာဟိုအထဲမှာနေတယ်ဗျာ靠救背他那怪得不敢留了那我们记得我们这三个什么不能让你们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 让OK 吧，吴教练，吴教练留下来吧啦，吴教练。呀，你你没办法哟，好。老板，那拿点怪怪啥吧，原来滚鱼呢吧，鱼。拿出来，别不得呀。娘那边妈妈你先下来。好了，完了，徒弟也不会变来杀的嘛，喏。我这边那不了，南边杨林那边不变南边到吉安那边了，喏。昆比昆县那边，那阿贝啊，对嘛昆，干嘛嘞？昆比那个县串的，是吧？我讲伊李东嘛。阿龙个不会撒吧？伊个喏，靠球靠球的。我这就难下去了，是俺们哥们的。完了吧，然后江西啊，北区老哥了，边看南的，南区老哥了，没伢的哟。我今天去青龙的。
quarter နိုင်ဟာတော့ခေါက်ချိုးက quarter ဘက်ကပြေးတာပါဝမ်းလာပါဗလာပါဗျာဟုတ်တယ်အဲ့ကောလေးခရိုဘရိုကင်မစားရဲတော့လောက်ဝမ်းပါလောက်ဝမ်းပquarter sa ve long tap paw ba bi 3-2 ba ana ba wa ma du ke mingla ba ya na 3-2 ba ya aw na ya tin na 2-3 ba okay ba ko win le ko chu tin ba ya တူပါလူကရမ်းများကလေးတွေကြတော့ပေါ်တက်ကြည့်တာပါနော်ကိုတူပါငါပဲရှင်းမှလဲကွာတစ်စာပြန်သွားတယ်ပါနော်ဖိုက်ကျူးရတာပါယာဘာလဲစီစီဟုတ်တယ်ဗျာနော်အချိန်နဲ့တစ်ပဲစားသွားတာဗျာနော်အချိန်နဲ့တစ်စားမရေးတဲ့ဘောပြတာရေးဘောပြတာလောက်တာပဲမှာပါဘောရီဘောရီဟုတ်တယ်ကိုစိုးကပါရေးပြလာနေတုတ်ပြပိုက်ပွားပြုတ်ပိုက်ကူပါကွာတက်စားပဲလုံးကပ်ပေါ့ဗျာနော်လူပေါ်တော့မပြုတ်ပြပြလာနေရဟုတ်တယ်စားပင်တစ်လုံးခုအာကြတော့ပွာသွား7-2ပါဗျာဦးကျော်မလုံနဲ့လေဦးကျော်ကိုတို့တော့တွန်းလဲတွက်ဒီလာတွန်းတယ်ဗျာသူစဲပါဗျာဟုတ်ကဲ့ပါ1 2 3ပြင်မင်္ဂလာပါဗျာဒါမှမဟုတ်7
န်တူပါဟုတ်ပဲသွားမယ်ဟုတ်ပဲသွားဒီမှာကတ်နေဦးဇော်ကပေါင်းလေးရောင်းလာလား7 2ပ27ပါဗျာ7 2ပါโอเคပါကောင်းလေးကျေးဇူးတင်ပါဗျာတိုင်းဝောက်ခေါ်တာပါနော်စကားပြောမရေးတော့မယ်ဘာလို့အပွားပြုတ်ကြအဝါတဲ့ဟာကြီးလို့ကြာလိုက်ဘယ်အပွားကြီးလဲနော်ကြာအမေဘေးဆဲလို့ရဘင်းလိုက်ချာအမှပြုတ်ရအောင်ဘယ်လိုလဲဘာတော့ဒီမှာတက်ခဲ့ပြည့်မှာကြောက်တယ်ဟုတ်ကဲ့ဘာကဲအဲ့ဒီကတော့ဘုတ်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 အရင်နဲ့ဆိုပိုဆိုးမှာတဲစားပဲဒီပိုင်နေနဲ့ဆိုပို7မှာပို7မှာကောင်းလာတော့နှစ်ဖက်လုံးကကောင်းလေဗျာနော်အဓိကအဲ့ service down ကိုမခံနိုင်ဘူးတဲ့ဘူးဆက်ရမှာကွာဒီလို3ယောက်နဲ့ဘာကြီးတော့တဲ့လို့ကွာဒီလို့ရှုံးထားတယ်ဗျာနော်ဟုတ်ကဲ့ကိုစိုးကိုကိုရကစားပြီးပါပြီနော်အဲ့ဒါကိုရတို့ရှုံးထားရပြီနော်ဟုတ်ကဲ့ကိုအောင်လေးဘာကြီးတို့ဘာကြီးတို့နိုင်လာပြီနော်အဲ့သုံးသုံးလေးကအပေါ်လည်းလိုက်လွင်လာရှိပါရဲ့8ကိုကိုင်းချိန်ပါပါကြာနော်ဘာတို့ရှုံးလာတာဗျာနော်အားကြောင့်မို့ဘိုင်တို့ကလည်းဒီဘိုင်တို့ကလည်းဒီသုံးကိုနိုင်လာတယ်အားကြောင့်မို့ကွာတို့တို့ကကွာတို့တို့အစိမ်ရောပြီးတော့သူကဆော့တာဘာကြီးတို့တုံးတော့မှသူတို့ဆော့ရဲတဲ့သူတို့ဒီတုံးကဆော့တာကနော်
4 ပါ 85 ပါ 58 ပါ တရေမပေါ့ဗျာ နေနေယူရ နောက်ပြန်ရ ဟုတ်တယ်ကောင်လေးကြီးပွဲဆော့ထားတယ်ဗျာနော်ဘာကြီးကြုံပြီးတော့တော်ချင်းကိုအဖြစ်အောင်လေးဖိနာနေတုံးတုံးကြေးပွဲဆော့တာပဲเนาะကိုအဖြစ်လို့ရှုံးလာပဲ6မှတ်လာဆယ်ဘာအိတ်ဖြစ်တော့ပါဗျာเนาะမတူပါပါဗျာနော3 ਨੇ ਵੀ 3 ਨੇ ਜੀਤਾ 3 ਨੇ ਸੋਇਂ ਮ્યા ਲਾਉ ਲੈ ਬਿਆ ဘာကျန်ရော
ပထမဘွဲကွာတိုနိုင်တာပဲနော်15မှတ်5မှတ်နဲ့ဒါဒုတိယဘွဲလက်9ဖြစ်နေပါပြီလမ်းနိုင်ပါကကိုရတဲ့ကလည်းပြောခဲ့ကြတော့ဘာနဲ့တက်မှလဲတယ်ကနော်လမ်းနိုင်ပါအဲ့မြ5ပဲရှိပါတော့ကျွန်တော်ကန်ရှင်မှာရေးပေးထားပါပဲလက်အောင်ပါမတူပါရတော့ဒီပွဲတော့ပရိသတ်ရအားလုံးလည်းလည်းဆိုင်ဆိုင်နဲ့ကြည့်ရမယ့်ပွဲပဲနော်ကျွန်တော်အပြော့ပါထွက်ရတယ်ရေးလို့ပြောပါတဲ့ only ပွဲစပဲလုံးတက်ပေါက်ရပြီဗျာနော်1 lap ပါဒီပွဲကွာတဲ့စပဲလုံးလုံးနေတယ်ကွာတဲ့စပဲအဓိကလို့ဖြစ်နေတယ်ကောင်းတယ်နော်1 lap ပါဗျဟုတ်တယ် only ကွဲနေပြီ2 lap ပါဗျနော် 1.5k မင်္ဂလာပါဒီကော့ကြီးကိုကြာအနှိုက်ကြတော့သူတို့မမီလောက်ဘူးနော်ဒီကော့ကြီးနဲ့မတည့်သေးဘူးသူတို့ကောင်းတယ်ကောင်းတယ်ဟုတ်တယ်ကအုံးရည်ရပါမှာဟုတ်တယ်အဓိကစာပေကွာတစ်စာပေလုံးလုံးနေရဲ့ဆိုအဲ့လိုဖြစ်နေတာနော်အဓိကပွဲကမြရတယ်နော်ကျွန်တော်ခုနကပြောဆိုမမြဘူးဆိုတဲ့လူပဲကပွဲကမြတယ်ချင်းကတဲ့ချီဟိုကတိတ်မကွာဘူးပြန်တော့အနိုင်ဆိုတဲ့အတွက်ကြောင်ရဲကွာတစ်စာပေကကျတော့ဒီပွဲမှာအလုပ်တော်တော်လုပ်နေတာနော်ပထမပွဲကပထမပွဲမှာလည်းကွာတစ်စာပေအလုပ်လုပ်သွားလို့နိုင်သွားတာပဲနော်အခုဒီပွဲမှာလည်းကွာတစ်စာပေကလုံးလုံးနေတဲ့အတွက်အမှတ်ကတားနေရတာနော对过别走step 2啊对啊ဘောရဲစာမဲပိတ်လိုက်ပြီဆိုတော့ဘောရဲတို့ဘက်ကတစ်ဖက်သက်ကြီးဘောရဲစာမဲပိတ်တယ်ဆိုရင်ကြောင်လေးခုံထိုးအပါဆိုပြီးတော့ဖြစ်မှာခုံထိုးမပါဘူးဆိုမှဖြစ်ပြီ
ne broken long tham mi le ba no 1 2 ba ya 1 2 ba အပေါ်ကကွာတက်တော့နိုင်တာပါလေ။အခုကွာတက်စားမယ်တော့အလုံးလုံးနေရတာမှာအမှတ်ကမပြတ်ဘူးရနော်အမှတ်ကတွဲနေတာနော်2ပွဲဖြစ်တယ်။ဆက်နမတ်ဆက်နမတ်နေကြတာ ဝမ်းပါဗျာနော်ကိုအောင်လေးရဲ့ broken လုံးထက်မိပါပါဗျာနော်ဟုတ်ဝမ်းပါဝမ်းဟုတ်ပါဘာကိုကိုအောင်ရှင်းတော့နိုင်တာပါတယ်နော်ဘွယ်နှစ်ဘွယ်ကနော်သူကြိုက်တဲ့ဘွယ်ကိုကြိုက်တဲ့ဘွယ်ပဲနော်ပိုက်၅ဘွယ်ချောင်းကတော့ကိုကထဲတော့အကြိုက်ပေါ့၅ဘွယ်ရှိကပိုက်မြင်ရတော့သူတို့ကြိုက်ပေါ့နော်ဘွယ်ဝမ်းပါဗျာနော်ပေါ်လေးရဲ့ broken နောက်တော့တလုံးထက်မိသွားပါဗျာနော်ဘွယ်ဝမ်းပါကိုထူးကကိုတို့ကမာပါဘူး။ကိုတို့ကရောက်ပါပြီနော်။ပွဲပြီးသွားရင်လို့။ဟုတ်တယ်ကွာ။ကိုတို့ကကောင်လေးက broken ခွဲကန်တာတော်တော်ကောင်းတယ်ဗျာ။ကောင်းတယ်ဗျာ။ကိုတို့ဆာပင်နဲ့ပဲအဆုံးသက်သွားတော့တွေ့ရပြီနော်။နောက်ပွဲလုံးကိုတို့နိုင်သွားပါတယ်။အားလုံးပဲကျေးဇူးတင်ပါပြီနော်။နောက်ထပ်ပွဲတွေရှိတယ်ဆိုလည်းဆက်လက်လွှင့်ပေးပါဦးမယ်။အဓိကတော့အဲကိုတို့ဆာပင်လှုပ်လှုပ်နေတာအဓိကလို့ပြောပါတယ်နော်။အားလုံးပဲကျေးဇူးတင်ပါတယ်ကွာတက်တော့နိုင်သွားပါကြနော်နောက်ပွဲလုံးကွာတက်တော့နိုင်သွားပါအားလုံးပဲကျေးဇူးတင်ပါကြနော်ဒီမှာချီတော်နေလေးဖြစ်ပါတယ်နောက်ထပ်ပွဲရှိတယ်ဆိုတော့ဆက်ပြီးတော့ပြေးပါမယ်အားလုံးပဲလောက်ပါမယ်နော် live နေလေးပါတော့